အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ Champion ပြိုင်ပွဲတွေအားလုံးပဲမင်္ဂလာပါ။ Euro 2024ပြိုင်ပွဲရဲ့ခြေစပွဲတွေကိုဒီကနေ့မှဆက်ပြီးကျင်းပခဲ့တယ်။ဒီကနေ့မှာတော့ Italy အုပ်စုရှိတယ်၊တစ်ဖက်နဲ့မှာ Spain အုပ်စုရှိပြီးတော့တစ်ဖက်မှာ Belgium အပါဝင် Switzerland တို့အုပ်စုပွဲတွေကံကြတယ်။ So ဒီကနေ့ကတော့ဒါစိတ်ဝင်စားစရာအကောင်းဆုံးပွဲက Ukraine နဲ့ Italy ရဲ့ပွဲဖြစ်တယ်။ဒီပွဲကအီတလီအသင်းရဲ့ဆန်စီရိုကွန်းမှာကန်နေဆိုတော့အီတလီကပြီးခဲ့တဲ့ပွဲစဉ်မှာမြောက်မက်ဆီဒိုနီးယားကိုအဝေးကွန်းမှာသေးချလိုက်တဲ့အတွက်ဒါအင်္ဂလန်ကိုသေကန်တဲ့ဒါယူကရိန်းရောအီတလီရောမြောက်မက်ဆီဒိုနီးယားရောသုံးသင်းစလုံးကအခွင့်အရေးကိုစီရှိသွားတယ်ဆိုတော့အီတလီကသူတို့ရဲ့အိမ်ကွင်းမှာဒါယူကရိန်းနဲ့ကန်ရမှာအဓိကအပြောင်းလဲတွေပေါ့လေရော်ဘတ်တိုဒီမန်ချီနီနီယာမှာအစားထိုးဝင်လာတဲ့လူစီယာနိုစပယ်လက်တီကတော့ခံစစ်မှာတော့ဒါဂျော်ဂျီနီယိုဒါစကာဗာနီဆိုတဲ့ကစားသမားကိုဘက်စတိုရီနဲ့တွဲပြီးတော့မှဒီမာကိုနဲ့ဒီလော်ရန်ဆိုပဲသုံးတယ်ကွင်းလယ်မှာတော့မန်ဝဲလူကာတီပါလာပြီးတော့ဘရယ်လာနဲ့အတူတွဲပြီးတော့Fratesti ဆိုတဲ့ကစားသမားရဲ့တိုက်စစ်ကနီကိုလိုဇနီလိုလိုရဲ့ Now Raspadori နဲ့တစ်ဖက်ကတော့ Zaccarini ဆိုတဲ့ကစားသမားပေါ့လေအီတလီဟာဒီပြသစ်လက်ထက်မှာအပြောင်းလဲတွေအများကြီးရှိပြီးတော့ Ukraine ကတော့ဒါသူတို့ရဲ့အသင်းမှာအဓိကကစားသမားဖြစ် Zinchenko တို့ Now Mikhailo Modric တို့အပါဝင် Yarmolenko တို့တော်တော်များများလူဆုံးပါတယ်ပွဲကတော့ဒါအီတလီကပိုပြီးတော့ခြေစွမ်းပြတယ်ပိုအသာစီးကစားနိုင်ခဲ့ပေမဲ့မထင်မှတ်တဲ့ Ukraine ရဲ့ကစားဟန်ကြောင့်ခြေပါကိုတကူပြန်ပေးရလို့ပွဲကအကျိတ်နေရှိတယ်ဆိုတော့အီတလီကအခုဒီနေ့ပွဲမှာသူရဲ့ကွင်းလေကဒါ Fratesti ဆိုတဲ့ကစားသမားတယောက်တည်းကပဲပထမပိုင်းမှာ12မိနစ်မှာတကူ29မိနစ်မှာတကူအဲ့နှစ်ကူနဲ့ပဲအေးဆေးဆေးနိုင်ပြီးတော့မှပထမပိုင်းပြီးကန်ဒီမှာ Yarmolenko တကူပြန်ချီလို့ 2-1 ဖြစ်ပေမဲ့တပွဲလုံးမှာအီတလီကအဲ့အနိုင်ကူကိုထိန်းသွားလို့ဒါတကယ့်ကိုအရေးပါတဲ့နိုင်ပွဲရပြီးတော့အီတလီက9မိနစ်ရတယ် Ukraine ကအစိုးရတဲ့က9မိနစ်ရထားတယ်ဒီနေရာမှာမြောက် Macedonia ကအဝေးကွင်းမှာ Malta ကို2ကူပြန်နဲ့နိုင်တော့ဒီအုပ်စုကတကယ့်ကိုစိတ်ဝင်စားစရာဖြစ်ပြီးတော့ England ကတော့အခု9ပွဲမှာ13မိနစ်ရထားတဲ့အချိန်မှာအီတလီက4ပွဲမှာ9မတ်ယူကရိန်းက9ပွဲမှာ9မတ်မြောက်မက်ဆီဒိုနီးယားက9ပွဲမှာ9မတ်ရထားတယ်ဆိုတော့အခုလောလောဆယ်မှာလက်ကျန်ပွဲစဉ်ရအီတလီကသူတို့ရဲ့ပွဲစဉ်မှာဒါသူတို့ကမော်တာနဲ့တပွဲနောက်မြောက်ဒီဘယ်လိုပြောမလဲမြောက်မက်ဆီဒိုနီးယားကိုတပွဲခံပြီးတော့အင်္ဂလန်နဲ့တပွဲခံရမယ်ဆိုတော့အီတလီအတွက်ကဘယ်လိုပြောမလဲဒါမော်တာနဲ့မြောက်မက်ဆီဒိုနီးယားကိုနိုင်ရင်သူတို့ဘက်ကအခြေအနေကောင်းတယ်ဘာလို့ဆိုတော့ယူကရိန်းကလည်းဒါသူတို့ပွဲချက်ခံဖို့ရှိသေးတယ်ဒါပေမဲ့အီတလီနဲ့ယူကရိန်းကယူကရိန်းမြေမှာတပွဲရှိတယ်ဒီပွဲကတော့ဒါအဆုံးဖြတ်ဖြစ်နိုင်ပြီးတော့အီတလီအတွက်ဟိုတနေ့ကအမှတ်လျော့သွားပေမဲ့ဒီပွဲကတော့တကယ်ကိုအရေးပါတဲ့ပွဲပေါ့လေစကော့တလန်ဟာဒီနော်ဝေးတေကြရင် qualify အောင်မှုအခြေအနေကောင်းမဲ့အခြေအနေကနေနော်ဝေးကအင်ကွဲမှာဂျော်ဂျီယာကိုနိုင်သွားတယ်နိုင်သွားတဲ့ပွဲမှာပရီးမီးယားလီဂ်အရေးပါတဲ့ကစားသမားတွေဖြစ်ကြတယ်အဲလင်ဟာလန်နဲ့တစ်ဖက်ကမာတီအိုဒီဂါတို့တယောက်တကူစီတွင်းခဲ့ပြီးတော့ဒါနော်ဝေးက qualify အတွက်မျှော်လင့်ချက်ရေးလေးရှိတဲ့အချိန်မှာစပိန်ကတော့ဒါပြီးခဲ့တဲ့ပွဲစဉ်မှာ6ပြတ်နိုင်ပြီးတဲ့အချိန် Cyprus ကိုသူတို့အင်ကွဲမှာ6-9 ပြတ်နဲ့နိုင်နေစပိန်နီးပြားတိလက်ထက်မှာစပိန်ဟာတော်တော်လေးကောင်းမွန်ရဲ့အသင်းဖြစ်ပြီးတော့ဒီနေ့ပွဲမှာ Gavi ကတကူဟော့ဆလူတကူမာရီနိုတကူနဲ့လူစားဝင်လာတဲ့က Ferran Torres က2ကိုဒါ Berena ကတကူသွင်းတယ်စပိန်ကအမှန်တမ်းပြောရင်ဒီပွဲကတကယ်ကိုကောင်းတယ်ဒါအထူးဖြင့်တိုက်စစ်မှာ Lamine Yamal ရဲ့ Alvaro Morata နဲ့နောက် Nico Williams ပေါ့လေတိုက်စစ်အပြောင်းလဲလုပ်တယ်ကွင်းလယ်မှာ Rodrigo Gavi နဲ့တွဲပြီးတော့မှကွင်းလယ်ကMichel Moreno ဆိုတဲ့ကစားသမားနဲ့ထားတယ်ခန်းစစ်ကတော့ Jose Gaya ရဲ့ Lapo ရဲ့တစ်ဖက်က Norman နဲ့ Dani Carvajal ကစားပြီးတော့ကိုသမား United Simon ပေါ့လေဒါပေမဲ့ Spain ဟာဒီပွဲမှာတော့ AECC ကစားခဲ့ပြီးတော့ဒါ Scotland ကို pressure ပေးပြီးတော့နိုင်ပွဲရတယ် Belgium ကလည်းသူတို့ရဲ့အိမ်ကွင်းမှာနောက်ထပ်နိုင်ပွဲပေါ့လေ Estonia ကို 5-6 ပြတ်နဲ့နိုင်တယ် Belgium ကတော့ဘလောက်ပဲယုံကန်ရယုံကန်ရမင်းတို့မုံနဲ့ Lukaku ကခြေစွမ်းပြပြီးတော့ဒီနေ့ပွဲမှာတယောက်တည်းနှစ်ကိုးသွင်းသလိုဒါ Jan Vertonghen ရဲ့နောက်တစ်ဖက်ကဒီ Arsenal ရဲ့တောင်ပံကစားသမား Leandro Trossard တကိုးသွင်းခဲ့ပြီးတော့သူတို့၅ကိုးပြတ်နေနိုင်ပြီးတော့ Belgium ကလည်းသူ့လုံသူ့လုံနေတယ်ဒါပေမဲ့ဒီအုပ်စုမှာ Sweden ကအိမ်ကွင်းမှာ Austria ကိုရှုံးသွားတော့ဒီအုပ်စုကဩစတြေးလျနဲ့ဘယ်ဂျီယံက73မက်စီနဲ့တကယ့်ကိုအကျိတ်နဲ့ရှိတဲ့ပွဲဖြစ်တယ်။ဆွီဒင်ကတော့ဒါဟိုဘက်ကဆွစ်ဇာလန်ကတကယ့်ကိုအကျိတ်နဲ့ကစားခဲ့ရတယ်။ဆွစ်ဇာလန်ကအကျိတ်နဲ့ကစားခဲ့ရပြီးတော့မှဒါအင်ကွင်းမှာအန်ဒိုရာကို3-0ပြတ်နဲ့နိုင်တဲ့အချိန်မှာဒါသူတို့ကလည်းဒီအုပ်စုမှာအကျိတ်နဲ့ရှိနေစေဖြစ်တယ်။ဆိုတော့အခုလောလောဆယ်မှာကျွန်တော်တို့အခုတောက်ဒီဥရောပဆုံးခြေစပွဲကဒီလက်ရှိအုပ်စုအဆင့်ပွဲစဉ်တွေအားလုံးပေါ့လေအုပ်စုအဆင့်ပွဲစဉ်မှာအုပ်စုကဆေးအုပ်စုရှိတော့အသေး20တိုင်းရဲ့ခြေစပွဲအောင်မယ်ပြီးရင် ancient germany တသိပါကြောင့်23သိဖြစ်ပြီးတော့လက်ကျန်3နေရာပေါ့လေ23သိဖြစ်ပြီးတော့လက်ကျန်3နေရာကိုကျွန်တော်တို့ UEFA covid coefficient မှာပါတဲ့ဒ
di zone A zone B zone C လို့ခေါ်တဲ့ဒီ nation league ရဲ့အဆင့်တစ်နှစ်3 4က rank နေတက်မှတ်ထားတဲ့3 rank နေတက်မှတ်ထားတဲ့3ခုတည်းကနေအသင်းတွေပြန်တွေ့တဲ့အကြောင်းတကယ်လို့အီတလီတို့တခြားအသင်းတွေပေါ့လေဒါခြေချော်ကပ်ရင်သူတို့က nation league မှာအခွင့်အရေးရှိနေသလိုလက်ရှိအနေထားရတော့ဒါဒီလက်ရှိမှာအသင်းတိုင်းအတွက်က nation league က chance တစ်ခုရှိသေးတယ်ဆိုတော့ဒါကအရင်တော့ကလို့တခါတည်း qualify မှုတော့ပဲနဲ့သူက nation league ပြိုင်ပွဲရေးပြီးခဲ့တဲ့2022-23ပြိုင်ပွဲ edition ကိုယူထားတာပေါ့လေဆိုတော့အခုလက်ရှိမှာအီတလီနိုင်ပွဲရတယ် Spain ကိုပြတ်နိုင်တယ်နောက် Belgium ကိုပြတ်နိုင်တယ် Switzerland ကိုပြတ်နိုင်ပြီးတော့နိုင်ပွဲကိုစီရရှိခဲ့လို့ဒါ Roberto Mancini အထွတ် Luciano Spalletti တို့အရေးပါတဲ့နိုင်ပွဲရရှိခဲ့တာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်